đà Bhagavā đà Sanā đà Bhātā đà Arahā đà Dhamma Dhammodhi na Khanda Vega Tanyodhi Vachamma na Gulabhi du Dhodam Kata Kārava Kaitame Vodhutame Kachinsa Vadidam Bhagi du bande du du mara gire beda kalavane migadaye Nagula bidaranga bade araba vadidam Nagula bida bande ga bade bhagavandam yeda dosa Ahamadami bande zeno vodo manako adagado vayo anubado Adura gayo avikana dingo Anika dada viko bana bande bhagavado mano bhavaniya ninsa bhikunam Ovada duman bande bhagavanu dada duman bande bhagavati Dada me bande vatu dame Eva me danga abadi Eva me danga abadi Adura hayanga abadi gayo andabuto pariyonado Yoi gambati, imanga yambari adando mudambi, ado jambati zaniya kiminya darabaliyam, nadamati ade gambati iwanti kitabam, adura kaya dami tato sitam nadura mbavita diti, iwanti de gambati se kitabandi, Yevam ko bhante bhagavata bhadidam Hiramu nyanamu ye bhuzatu vakanta muraiva Niyaranga vadiyalon zongo gongsinti nyanamu da Kona jampane dhizo namu da dhumya swaviya dhikini Khanda vetan yev nai shivu swatinga na dhenta da Nākula bītu tō mīrā tīyā dhītanā rāgā Vēyā dhītā nāyī vēpā vāvā jāṁ jīvē Vēdā dā ātā pātī jāṁ vēdā dā cīnyā ātīn Pācīyā rā mūkē bādhanī ngāsīn Pēkā tāyī avāṁ bādhū tū mārā gīrāmyo Tūnū mārā gīrāmyo hī anī Tāruvā bhīme bhīyāpṣitā bhīdā kalām yītā bhīlumā sūtā tā ugnāy Tadindhāṁ nērāmu zhenhā jārāmu abhādī Tāvinyūmya svāphyādī bhagātāṁ avāṁ bhātūtumārā gīrāṁ yoyanī Bhīdā kalām yītā tā ugyānāy tadindhāṁ nērāmu tā akhām Tūtumārā gīrāṁ yoyanāy Bhava ngāyā sikhā pindhīmya svāphyāyī Ammīya pāpṣikhe guyye Bhava ngāyā sikhā pindhīmya svāphyāyī Mījī bājī pṣikhe guyye Bhava miyāsvā ngāyā sikhā pindhīm Mya svāphyāyī mītvī bādvī pṣikhe jābūtā Nākūlā mītā dūmēī ammīya pāpṣitā nākūlā pītā nākūlā mātā mīyātā upātākā upātīkātā sījābātī Tōkā nākūlā pītā mīyātā upātīkā upātākā dāyākātī pīyātāmā utvāyāpīlēm Ahāmātami bāndē seinā vāntā mālākā ātākātā vāyānūpātā sādīśyēm Hūnā jīmyātā mūlātā mīyāsvāpīyām Ajun Nautika, Omenge Bhabhi, Jiyenge Bhabhi, Jito Dati Shige Bhabhi, Menge Setongse Lomyao Yauke Bhabhi, Vishima Yue Taimyao Yauke Bhabhi, Ajun Nautika, Nautika, Nyetase, Zara Dihu Do Na Jinyin, Yādi dīhu dā nā jīnyīm chēm yētasi nā jīnyīya shīvī nībābīdī. Khanā khanā bhyā jūnū yī kūkā nā vē yōkā upātū jāyāv līyā shībābīdī. Bhūnā jīmyā dō mūlā dōmyā svāphyā jūnū tīkā.
xin ô bia a la gong xin ô lô mù bùa đi đô mù đa đi tang a đô a xin mía mía a la gong a mía đê phi phu nhô yên đi nai ngu mô hô ba mô nô chi mía đô mù la đô mía xoa bia xin ô bia đi a chôn nô cô a sô ma ô wa đa bi đô mù ba chôn nô cô anh nu ta đơn đi đơn ga mình gia đồng mu ba hu đông bằng liều tha cái ba đi tu ca ta biết nhu nhã sa bi a đi yoga mi đăng ga ba đi yoga mi đăng ga ba đi sa si bi phi na gu la bi da da ya ga y tin liều su đi a đại man la ba bi y tin liều su đi a đại man la ba bi na gu la bi da da ya ga y yu khan na gu di ga âm nhạc thế sự ra đi hú đó na chín nhẽ bia đi đi hú đó na chín nhẽ nô chén âm nhạc thế sự na chín anh ấy sẽ khai huy đa ni ya ba bi na gu la bi da da ya ca ma ma chén chén bồ đề ý đồ ra du ra bia đi a du ra du chén âm nhạc thế sự na chín huy ni đó ý yêu cô vô sau ni ya đi chế ba li anh ta kinh nghiệm ngộ tâm hậu nhà văn cả nhà thủ tu văn cả nó bồ cố à mà bị chém mà đã ba cháu mà chỉ đạo gì nãy tâm à đi hà đi cả bờ đi yêu văn thế khi đã bàn thu nhà cả na cú là bị đã đại nhân cả thế này đồ à chín chục à chín chín trăm chục à chục ba li à đủ năm cả nhà tâm hiện tại đó xây trang na đủ năm bảo vệ đi nga y u ba ga ya ni da ra ni hu do na chin nye ya ni di hu do ana yoga du phyin yi khan na ko u ba ga ya ko a nei se khan ya de ga mu nga y sait tan dan a sin go ga ki le ta di hu do ana yoga du phyin a nei se ma khan ya au ni mi hu yue a tên na cú la bi da da ya ga di chin chan chu ku a thu ba li u ye ma bi nyu mya swa bha ya di le yau su a mi ro a thu ba li jao tan tu ma ra ki ra myu a ya we na cú la bi da mi ya do u ba da ga ku a chang chu ye yi na cú la bi du tau tan de ta na do mya ko cả đường na si tha hoa gia đồ mu a ba di a si mi a thiên sa u do bồ tát văn thế đi na ba di đà vị tha li na ba na kê na kê thiên sa vi ba đà đẳng cô văn di bồ tát văn thế đi na di di đà cả thiên sa u cả thiên sa ga ba di a du ra ga yo se wa ho di a du ra se do sa i ra ga ba di a nu na wa pu thu sa no a ri ya na a da ta wi ri ya dha ma ta a ko wi do a ri ya dha mi a wi ni do ga mu ri ta na wa a da ta wi ta mu ri ta dha ma ta a ko wi do ga mu ri ta dha mi a wi ni do rūpaṁ ātādo tamanu patati rūpa vantaṁ vā ātānaṁ ātani vā rūpaṁ rūpa tamen vā ātānaṁ ahaṁ rūpaṁ māma rūpaṁ di pari yodhā thāyī ho di tātā ahaṁ rūpaṁ māma rūpaṁ di pari yodhā thāyī no tāṁ rūpaṁ vipari namati enyatā ho di tātā rūpa vipari namenyatā bhāvā upesaṁ di toka pari devā thông ca đô mà na du pa ya ta ti e wa ma di na ban di a ya tam ma da ta ri bồ đề na đàm ma di na ba di na vi tha di na vi ba đàng đô na cu la bi du mi ra bồ đề di ya di na ro go công na chao ban ne di sông na mu ra nhất sa di ya di kiến đi a chim mía ra lên hoa gia đỏ mu ghê về y thô thô a chim mía ra hoa gia đỏ mu ghê đó na cú la bi tu tô đàn đi tân đó go a chê a chim về mi ra bô gô ga a về đó thô a chim nhà a chim chê thuyền yuê vui băng hoa gia đỏ mu ghê ba về đi nga chim
ဟောအကျင့်အဖြင့်တပည့်ညဉ့်များစွာဖျားဟောကြားတော်မူအပ်တော်နာဂူလာပိတုသုဒ္ဒံဒေသနာတော်များကိုဘုရားစစ်ဒေနာပတိချုပ်ဖြစ်တော်မူသောဂါရီမုန်နရာမတိသူများတည်းအကျင့်အဖြင့်ချဲ့တွင်ဟောကြားတော်မူအပ်ပါသည်အနည်းငယ်များဖွင့်ပြလျှောက်ထားလိုပါသည် နာဂူလာပိဒာမိရာသောဥပါဒကာထာယကသည်စေဂျဝတိမင်းကြီးထံ၌ခါစားပြီးသောပုဂ္ဂိုလ်သည်သာကြီးဥပရာထံသို့တဖန်သွားရောက်ပြီးတဲ့ကဲ့သို့ထိုအလူသဘင်ညူများစွာဖျားထာမအကျဉ်းချုပ်ဖြစ်သောဩဝါဒအနုသာသနိစကားကိုကြားနာပြီးလျှင်တရားစင်မူသားသောဥပရာသာဖြစ်တော်မူသော အရှင်သာရိပုတ္တရာမထေရသူများသာသို့သွားရောက်၍ယောနေစွာရှိကိုဥညွတ်ပြီလျှင်တင့်အားလျောက်ပတ်တော်ရနိုင်ထိုင်နေပါသည်။ထိုကတရားစစ်သူကြီးဖြစ်တော်မူသောအရှင်သာရိပုတ္တရာမထေရသူများကဝိပဿနာနိခောတိကပတိအိန္ဒြိယနိပရိသုတ်တော်မူကဝန်တော်ပရိယောဒါတော်အစရှိသည်ဖြင့်ဩနာကုလာပိဒါနာယံက အသိဉ္စခုသောတာအစရှိသောအိန္ဒြေတို့သည်ကအထူးသဖြင့်ကြည်လင်လှပါပေကုန်၏။ညနာအစဉ်သည်ကသန့်ရှင်းကြည်လင်တောက်ပလှပါပေ၏။ယနေ့သံမြင့်ညူများစွာဖျားအထာမတရားနှင့်ရှင်သောစကားကိုကြားနာကုန်ကိုရခဲ့ပါသလိုဟုမေးမြန်းတော်မူလပါသည်။ထိုကနာကုလာပိတာဥပါဒကာထာယကသည်ဂိဟိနောတိယပန္တိသာရှိသည်ဖြင့် ဟောအရှင်ဖျားအဘယ်မှလင်းတရားနာခွင့်မရပဲရှိပါအနိယခုပင်လင်းတပြည့်တော်ကိုသဗ္ဗညုမြတ်စွာဘုရားသခင်သည်တရားတည်ဟုသောအမျက်ရည်ဖြင့်သွန်လောင်းအပ်ပါပြီဟုပြန်ကြားလျောက်ထားသောအခါဘယ်ပုံမဲ့ပန်းချင်းရာဖြင့်သဗ္ဗညုမြတ်စွာဘုရားကအသင့်ကိုတရားအမျက်ရည်ဖြင့်သွန်လောင်းအပ်ပါသည်ဟုမေးမြန်းလာသည်ရှိသော နာဂူလာပိဒာဥပါဒကာတိအရာထံမှမိမိရောက်ခဲ့သောအချင်းအရာမိမိလျောက်ထားဘုံအချင်းအရာသာဗိညုမြတ်စွာဘုရားပြန်ကြား၍ဟောတော်မူဘုံအချင်းအရာလုံးစုံကိုအရှင်သာရိပုတ္တရာမထေရသူများအားပြန်ကြားလျောက်ထားပါသည်ထိုကအရှင်သာရိပုတ္တရာမထေရသူများကနာဂူလာပိဒာတာယကဤသို့မြတ်စွာဘုရားက ယူပကာယကိုမှအနာယောဂါတိဟုသောနာကျင်မှုနှိမ့်ဆက်စေကားမူစိတ်သံတံအစင်မှာကိလေသာအနာယောဂါမနှိမ့်ဆက်အောင်နေရမည်ဟုအကျဉ်းချုပ်သဗ္ဗညုမြတ်စွာဘုရားဟောကြားတော်မူသောအခါမိသူသောအချင်းအရာဖြင့်ယူပကာယယောနာမကာယပါနာကျင်ပင်မှငွမ်းနေ၍မိသူသောအချင်းအရာအဖြစ်ကျင့်ကြံနေရှိသော ရူပကာယသာလင်နာခြင်းပင်မှ၍စိတ်သန္တံအစဉ်တည်းဟုသောနာမကာယမနာခြင်းမပင်မှမူဖြစ်ပါသည်ဖျားဟု၍အသင်းနာကုလာပိတ္တာဒါယကဤညာဝဝေမြတ်စွာဘုရားအာမေးမြန်းပူရန်မထင်ပါသလိုဟုမေးမြန်းတော်မူလာသောအခါဘုရားရှင်သာရိပုတ္တရာမထေရသူမြတ်ဖျားတပြည့်တော်တို့သည်အဝေရမှပင်လျှင်ဘုရားထံမှောက်သူဣတိယတော်ကိုကြားနာပူရန်လာရောက်ရမည်ဖြစ်ပါသည် အရှင်သာရိပုတ္တရာမထေရသူမြတ်ဖျားယခုစွာသောအနေအထိပ္ပယီအကျဉ်းနဲ့အထိပ္ပယ်ကိုအရှင်ဖျားဤညာဝဝေထင်ရှားတော်မူပါဟောပြတော်မူပါဟုတောင်းပန်လျောက်ထားသည်တွင်ကတင်းစကားပတိအာတုရာကာယောဇေဝံဟောတိအာတုရာစိတ်တော်စာအစရှိသည်ဖြင့်နာကုလာပိတာဒါယကမိသူသောအချင်းအရာဖြင့်ယူမကာယကိုလီပန်၍ စိတ်တန်တန်းအစဉ်လီနွမ်းနေမှုဖြစ်ပါသည်။နာကုလာပိဒါဒါယကဤလောကအဝယ်ပညာဘဟုသူတလုံးဝမရှိသောအန္တဘာလပုထုဇဉ်ပုဂ္ဂိုလ်သည်အရိယသူတော်ကောင်းတို့ကိုလေးဉာဏ်မျက်စိဖြင့်မမြင်ဘူး။အရိယသူတော်ကောင်းတို့၏တတိပဋ္ဌာန်သမ္မပဒံစရှိသောဗောဓိပက္ခိယတရားတို့၌လိမ်လိမလိမ်မှ အရိယသူတော်ကောင်းတို့၏သမ္မပဒံဖြင့်ဗောဓိပက္ခိယတရားတို့၌မကြွလိမကြွငင်အရိယသူတော်ကောင်းတို့၏အရိယသူတော်ကောင်းတို့၏ဗေဒီဗောဓိပက္ခိယတရားတို့၌တတိတံဝရဘာနတံဝရ
ตังวะระนะปาโลภิญตังวะระวินิปานะวินิติหุโตเนยะโตวินิโตภิญยินจิอังสงมาภิมโหโกอันนะปาละพุทธะเถนปุคคโฑติยุคโกละกังเวทนาโกละกังสัญญาโกละกังสังขาระโกละกังวิญญิงโกละกังอีกันนะ 5 อันตะเลปยาติยุบเป็นติหูอยู่ด้อละกองยุบติอันตะสิอิอันตะยุบติอันตะสิอิหูอยู่ละกองยุบไหนอันตะติติอิหูอยู่ละกองอันตะไหนยุบติติอิหูอยู่ละกองเถนกายะทิฏฐิอาภิญชุจิบาติโทอตุเวทนาติญญาติงคาระวิญญิงติหูโซขันธา 4 ดูอยู่เวทนาติญญาติงคาระวิญญิงติหูโตขันธ์ 2ขันธ์5ပါးတို့၌တဏမာနဒိဋ္ဌိတို့ဖြင့်သွမ်းမှုရွေ့တည်ရှိပါ၏ထို့သို့ခန္ဓာ5ပါးတို့၌တဏမာနဒိဋ္ဌိတို့ဖြင့်သွမ်းမှုရွေ့တည်ရှိသောအန္တဘာလဥတုဇင်ပုဂ္ဂဝါထို့သို့တည်ရှိဇင်မင်းလင်ထို့ယုံနာ5ပါးယုံနာနှစ်ပြားခန္ဓာ5ပါးတို့သည်ပေါ့ပေါ့ပြန်းပြန်းထွေထွေပြားပြားဖြစ်ပွားကြရပါသည်ထို့ခန္ဓာ5ပါးယုံနာတရားတို့၏ ပေါ့ပေါ့ပြန်းပြန်းထွေထွေပြားပြားဖြစ်ပွားမှုတည်းဟုသောအကြောင်းကြောင့်သူအန္တဘာလာပုထုဇဉ်ပုဂ္ဂိုလ်အားသောကပရိဒေဝဒုက္ခဒေါမနတာဥပါယတတည်းဟုသောအကုသို့တရားတို့တိုးပွားရဖြစ်ရပါကုန်သည်နကုလာပိတာဒါယကဤသောအပြီးသောအချင်းရာအဖြစ်ရူပကာယယောစိတ်တန်တံအစင်ပါဤနှစ်ဖြာသောယုတ်ကိုနံကိုနရတို့၌ โยคาตุระสระตุระกิเลสตุระเดหุโสนาจิญญ์3မျိုးဖြင့်နှိမ့်ဆက်ခံရခြင်းဖြစ်ပါတော့သည်နကုလာပိဒါဒယကပညာဘူးသူတရှိသောကလျာဏပုထုဇဉ်ပုဂ္ဂိုလ်သူမြတ်ဒီကအရိယသူတော်ကောင်းတို့ကိုဉာဏ်မျက်စိဖြင့်ဖူးမြော်ဘူးအရိယသူတော်ကောင်းတို့၏ဗောဓိပက္ခိယတရားတို့၌လိမ့်ပါ อริยานุโลกังนุอิโพธิปัคคิยเตยาโตไนตังวะระวินีปาระวินปะหานะวินีนะปาโตอะภิญญ์เจียงอังสงมาภีผิดติภิเวยุบเวทนาติญญาติงคาระวิญญ์ติหุโตขันธ์5ပါးเวนะเสโตติงกายะตักกายะทิฏฐิอสเวรุภิญสเวลามุลีมะสิบาโทขันธ์5ပါးโตไนงาติยุคติงาติเวทนาติญญาติงคาระวิญญ์ติหุมานะสเวอาภิญละกอง ငါဤယုတ်ငါဤဝေဒနာငါဤပညာငါဤသင်္ခါရငါဤဝိညာဉ်ဟု၍တဏှာစွဲအားဖြင့်၎င်းလွမ်းမှု၍တည်တတ်မှုရှိမရှိပါဘူနာကုလာပိတာဒါယကသို့သောယုတ်ဝေဒနာသင်္ခါရဝိညာဉ်တိဟုသောခန္ဓာ5ပါးတို့၌တဏှာမနာဒိဋ္ဌိအားဖြင့်သွမ်းမှု၍မတည်သောကလျာဏပုထုဇဉ်ပုဂ္ဂိုလ်ဤသဏ္ဍာန်ဝယ် ทุกขังนางาบาตุติผ่องผ่องปัญญาถุยๆปัญญาဖြစ်ปွားလျာပါသည်ทุกผ่องผ่องปัญญาถุยๆปัญญาဖြစ်ปွားတော်သည်သက္กายะทิฏฐิ29ကပင်မညှိတွဲသည်ဖြစ်သောကြောင့်ทุกขลยานาปุถุဇဉ်ပုဂ္ဂိုလ်အားယုံနံ นันเตยาตุอโปเวจะยอกดออนายอกาမျိုးမဖြစ်နိုင်ပါนากุละปิดาดายกาอีสวาปิโดอเชยาอาภิญอริยาตาวกปุถุเซนปุคคโฑติยุปกายะตาเลนอนายอกาโตဖြင့်จินนาနှိမ့်เสร็จ၍โลจินนาနှိမ့်เสร็จတော်လိစိတ်တန်တန်အစင်ဝယ်กิเลสตาဒီဟုသောอนายอกาโตဖြင့်မจินนาမှု အနိစ္စမခံရမှုဖြစ်ပါသည်ဟု၍တရားစင်မှုဖြစ်တော်မူသောဓမ္မသေနာပတိအာရိပုံဒရာမတိသူမြတ်သည်ဤလျောက်သောအပြီးသောအချင်းအရာအဖြစ်နာကုလာပိတာမိရသောဥပါဒကာအာငါပင်ညုမြတ်စွာဘုရား
အကျဉ်းဝေါ်ကြတော်မူအပ်သောအဆုံးအမစကားကိုစိဖြာခွဲကြအကျဉ်းအားဖြင့်ဝေါ်ကြတော်မူအပ်ပါသည်ဗျာကနာတုမေဗန္ဒေသံဃောအံဗန္ဒေအာယတမန္တံဝိသိတသရတိဝန္တံတိပိရကတရဓမ္မဗန္နာကာရိကံဘာယုဒ္ဓနိကာယေကောမရုဒ္ဓသုဒ္ဓတောပဌာယဘုဇိတာဝဏီနိကာယဌာနာမိဘုဇေဘုဒ္ဓဗုဒ္ဓောသသောအာယတမဝိသိတသရတိဝန္တဝိဝေသဝိဝေသဝိသေစေတိဣတိဒါဗန္ဒေနိမလံသုပိသုဒ္ဓန္တေဘဂဝတောဝဇနာရတသမသမ္ဗုဒ္ဓတာသတ္တမယထာပုရိမကသဗ္ဗလျောမာတိရဝရပောရဏသင်္ကိတိခါရာဧဝမေဝမယံပိဒါနိသတ္တသင်္ကိတိမဟာဓမ္မသဗ္ဗပရိယပန္နာဣမံကာယုဒ္ဓနိကယသင်္ကာတံဘုရဘာဝစနာယထာနုပါရတနာတဝထာယဧကတောသစ္စာယိတဝါသံဃာယိယမသံဃာတော်အရှင်သူများတို့ဗျာဘုရားပြီးတော့ယုသေသာလျောက်တော်ဆရာဝနာဆင်အောင်ကြဇေလိုပါသည်ญาติโยมที่ทิพย์ริกาตระธรรมบรรณาการิกะพวยฤทธิ์อาชินวิสิตาตระติวินทะโสปายุตตานิเกนาอิขอมารุตะตุมะสะยิเมริเมไรโลอัจเจละญาสวาโรก็เมียนแก่บาจีโดยชินวิสิตาตระติวินทะทีนี้เมไรเมไรมีชินเลยชินเลยที่จะแก่บาจีโดยจิตปาฤยอีปายุตตานิเกปายุตสกายสุริအညီအကျေးကင်းလက်ကောင်းစွာသာရှင်းစင်ကြဲနေပါသည်ပူဇော်တို့ခန္ဓာမူရတဲ့ညီရငါးပါးတရားလုံးစုံကိုဆင်သိမြင်နာမှုသောဘုန်းတော်၆ပါးနဲ့ပြည့်စုံနာမှုသောသောမြတ်စွာဘုရားသခင်ဤဟောကြားတော်မူခဲ့ရင်တရားတော်ဆင်းသိစကားတော်ဆင်းသိဖြစ်ပါသည်ရှင်ဘုရားတို့သို့ဖြစ်ပါ၏ရှိခါကလအရှင်မဂ္ဂသဗ္ဗစိုက်တော်ရှိရောသင်္ကန်းနာရင်မဟာထေရမြတ်တို့သည်မြတ်စွာဘုရား၏သာသနာတော်ရှိတိုင်းလူနာပြည်မှာသွားပေါင်းတော်ဤယောစီဝါချမ်းသာ၏များစွာဖြစ်သွင်းရလို့ငါရသရားဟောကြားတော်မူသောတရားတော်တို့ကိုပထမစာရည်နဲ့သင်္ကန်းနာတင်ခဲ့ကြပါကုန်ပြီဒုတိယတတိယသုတ္တပြစ္စမအရှင်တရားအောင်လဲအချင်းချင်းထဆင်းနဲ့သင်္ကန်းနာတင်ခဲ့ကြပါကုန်ပြီဤနည်းတူပင်ဒီခုခါကာလ၌လဲသစ္စာသင်္ကန်းနာမဟာဓမ္မသဘင်ကြီး၌ပါဝင်လျက်ဆောင်ရွက်တော်မူကြသောအလုံးသောသင်္ကိတိကာရကအရှင်မများတော်သည်ဘာဝတ္တနိခေဟုခေါ်ဆိုအပ်သောဤမြတ်စွာဘုရား၏စကားတော်စုတရားတော်စုကိုအစင်ရောက်ရရမှစ၍တပေါင်းသည့်အငြင်းညွတ်ဆိုပါဝမ်းမြောက်ဝမ်းသာနှင့်သင်္ဃာနာတင်ကြပါသောတတ်တော်ရှိရှင်ဘုရားတို့ဩဒေအမဝါဒရောဂမဝါဒဒုတိယဝါဒဒုတိယဝါဒဘုရားသီတာ
Thank you.